ခရိုင်ပြည်နယ်လွိုင်ကော်မြို့မှာထင်ကဲ့နေရတခုဖြစ်တဲ့တောင်ဈေးခေါ်တရီမင်္ဂလာဈေးကိုခေမီဈေးဖြည့်တည်ဆောက်နိုင်ဖို့တာဝန်ရှိသူတွေကစီစဉ်ပေမဲ့လက်ရှိကာလမှာစီးပွားရေးမူလအခြေအနေပြန်လည်ရောက်ရှိဖို့သုံးလေးနှစ်အချိန်ယူရအောင်မှဖြစ်တဲ့အတွက်မဆောက်သင့်သေးကြောင်းဈေးသူဈေးသားတွေကကန့်ကွက်ခဲ့ကြပါတယ်လက်ရှိတောင်ဈေးခေါ်တရီမင်္ဂလာဈေးကိုခေမီဈေးအဖြစ်တည်ဆောက်ဖို့ဆိုတဲ့ခေါင်းစဉ်နဲ့လာတာဖြစ်ပြီးခေမီချင်းမမီချင်းဆိုတာတက်လွိုင်ကော်မြို့နယ်အတွက်ဆိုရင်လုံလောက်တဲ့အတိုင်းအတာနဲ့အကျယ်ဝန်းရှိထားပြီးသားဖြစ်တယ်လို့ဈေးကော်မတီဥက္ကဋ္ဌဦးတင်အောင်မိုးကပြောပါတယ်ဟိုပြောချင်တာကျွန်တော်တို့ဈေးသူဈေးသားတွေဆိုတာကတကယ်တကယ်စောင့်ဝင်နေရတဲ့တကယ်ကိုခက်ခက်ခဲခဲနဲ့လုတ်ကင်ရတာဒါကိုဒီဈေးကြီးစောင့်မယ်ဆိုတော့တခန်း140ဆိုလို့ရှင်တွက်ကြည့်ကျွန်တော်ဆို4ခန်းရှိတယ်ကျွန်တော်တို့မသွန်းနိုင်မသွန်းနိုင်တော့ဆိုလို့တဲ့သဘောကကိုတော်မရင်းနှီးစားတော့ဖို့ဟိုဟာပြုဖို့ကိုအမျိုးမျိုးကြံဖန်ပြီးတော့လုတ်ကင်နေရတဲ့အချိန်မှာအသစ်တီဆောက်မယ်ဆိုတာဘလို့မှလည်းမဖြစ်နိုင်။နောက်တော့ဈေးရလည်းဟောင်းသေးတာလည်းမဟုတ်။ဟိုမြို့နယ်ဒေါကောမြို့နယ်အတွင်းမှာရှိတဲ့လူကြီးရလည်းဈေးကများနေပြီ။နောင်ရဈေးနှစ်ထပ်ဈေးဘိုးဈေးဒီအခုတောင်ဈေးခေါ်တဲ့ဒီသီးမင်္ဂလာဈေးလေးဈေးရှိတယ်။မြို့ဒီမြို့လေးလူကြီး7000လောက်ရှိတာမှာဈေးလေးဈေးတောင်ရှိနေတာပဲ။လူလုံလောက်နေပါပြီ။ဟိုစောက်စရာမလိုပါဘူး။လက်ရှိရှိနေတဲ့ဈေးခန်းတွေကိုဖြိုပြီးအတိတ်ကနေပြန်လဲတည်ဆောက်ဖို့အစီအစဉ်ထားတယ်လို့သိရပြီ။ကိုယ်ပေပတ်လဲဆိုင်ခန်းတခန်းကိုကြသိန်း140ကြသိန်းမှာဖြည့်တဲ့အတွက်ဈေးသူဈေးသားတွေကမတက်နိုင်ဘူးလို့ဆိုပါရယ်လက်ရှိရှိနေတဲ့ဈေးခန်းတွေကကာလာပေါက်ဈေးအရ360ကနေ380ဝန်းကျင်ရှိတယ်လို့သိရပါရယ်တောင်ဈေးခေါ်တရီမင်္ဂလာဈေးကတက်တန်းအရ20ရှိပြီးဆိုပေမဲ့တိုင်တွေကလွဲလို့အခြားနေရာတွေကပြန်လဲပြုပြင်ထားပြီးဖြည့်တဲ့အတွက်အကောင့်အတိုင်းရှိနေသေးတယ်လို့လည်းသိရပါရယ်ခေမီဈေးတိဆောက်ဖို့အစုကိုဒီနယ်လူတော်ကိုစလဲဦးအောင်နိုင်ဦးကအစိုးပြုထားပြီးဈေးသူဈေးသားတွေကကန့်ကွက်ကြောင်းလက်မကောက်ခံမှုများလာတဲ့အတွက်ပြီးခဲ့တဲ့ဇန်နဝါရီလ10ရက်နေ့မှာဈေးသူဈေးသားတွေနဲ့တွေ့ဆုံစဉ်အစိုးကပြန်လည်ရုပ်သိမ်းပေးမယ်လို့ဦးအောင်နိုင်ဦးကကတိပေးခဲ့ပါတယ်ဈေးသူဈေးသားဘုန်းကြီးဆိုပြီးဒီကုန်းကိုကျွန်တော်ပြန်လုပ်နေတာဆိုတော့ဆက်ပြီးတော့ပေးကြပါဦးဟုတ်ကဲ့ဆရာဒီကုန်းကကျွန်တော်ဒီကုန်းပြတဲ့ကြောင်းဒီကုန်းကျွန်တော်သိနိုင်နေရှိတယ်ဘာမှကျွန်တော်ကဟိုကြောင့်ဈေးသူဈေးသားဆိုချင်းသူကလုပ်လို့မရတော့ဘူးဆရာဆက်ပါအားလုံးဒီကမှကျွန်တော်တိုင်လာပြီးသူရှိရင်သူကဘုံဒီလိုမှကျွန်တော်ဖို့ပြကျန်လာလို့ဖြစ်ရတယ်ဒီဘီဘုံဆိုရင်ကျွန်တော်ပဲလူတော်ကိုစလဲဦးအောင်နိုင်ဦးကအစိုးကိုပြန်လဲရုပ်သိမ်းမယ်ဆိုပေမဲ့လည်းဈေးမှာရှိတဲ့ရေမြောင်းတဲ့လမ်းတွေကိုတော့ဆက်လက်ပြုပြင်မူးမှန်သွားမယ်လို့စီပင်တာယာရေးဦးစည်းဒနာညွန်ကြားရေးမှူးဦးတန်းထွန်းကပြောပါတယ်ဒီနှစ်လဲဈေးအတွက်ပေါ့နော်ဈေးတက်ကိုခုနပြောတဲ့ပင်မရေမြောင်းကြီးနှစ်မြောင်းနော်တစ်မြောင်းကိုတော့ပြင်ဆင်ထိန်းသိမ်းမယ်တစ်မြောင်းကိုတော့တစ်တူးမယ်နော်ဈေးတွင်းမှာရှိတဲ့ကွန်ကရစ်လမ်းတွေကိုလည်းပဲကျွန်တော်တို့ဒါအဲမနော်ဒီဇူဒီတာတွေအဲတွားရေးလာရေးအဆင်ပြေအောင်အတွက်နော်တန်ရှင်းတာဒါလှပဖို့အတွက်အဲ့ဒါဒီတွေကိုလည်းကျွန်တော်တို့ကကွန်ကရစ်ခင်းဖို့ရှိတယ်အဲ့ဒါဒီနဲ့ဆက်လက်ဆောင်ရွက်ဖို့ဒီနှစ်ပန္နိုင်းနှစ်မှာဆိုရင်ကျွန်တော်တတယုံဒီတတယုံမှုတတအယောင်ဆိုင်ခန်းတွေကိုလည်းကျွန်တော် update နော်စနစ်တကျဟုတ်လားချင်းဟိုဘောတန်စကားရင်းလုံးတန်စကားတွေနဲ့ကျွန်တော်ဆောင်ရွက်ပြီးဖြစ်တယ်အခုဈေးအသည့်တိဆောက်ခြင်းထက်အမိုးအကာရီကိုသာပြန်လဲပြုပြင်ပေးဖို့လိုအပ်တယ်လို့ဈေးကော်မတီဥက္ကဋ္ဌဦးတင်အောင်မိုးကဆိုပါတယ်။တောင်ဈေးခေါ်တိရိမင်္ဂလာဈေးရှိဆိုင်ခန်းပေါင်း1062ခန်းမှာပြန်ကျဈေးတယ်400ကျော်နဲ့ပိုင်ရှင်ပေါင်း900ရှိတယ်လို့လည်းသိရပါတယ်။ပြီးခဲ့တဲ့2016ခုနှစ်တုန်းကလည်းဈေးအသည့်ပြန်လဲတိဆောက်ဖို့တာဝန်ရှိသူတွေကလှုံ့ဆော်ခဲ့ပြီးပြီမဲ့ဈေးသူဈေးသားတွေကကန့်ကွက်မှုများလာတဲ့အတွက်အစီအစဉ်ပြတ်သွားတယ်လို့သိရပါတယ်။